Company အောင်လေ ဝိုင်ကလာစတော့ယူပေးပါလားအယောယော跑完了，好哎吧对对，给这玩意儿讲的。我 train station 刚你还是白的，你看那边哦 train station 啊，刚刚比较难上来的，IKEA 还没有牛耶，ဒီဘယ်လိုမြစ်ချရဲပေါ့နော်တခြားမျိုးတစ်မျိုးမှရှိရဆိုတော့အဲ့မျိုး train စီးပြီးတော့သွားတာဖြစ်ပါတယ်好啊！好啊！你告诉我，你们家演讲呢？你那演双片呢？说你摸鱼啊？比如，他说，叫我 practical 都别听你嘛的，因为你不摸鱼啊，好了，我是今年啊，fine weather。Train station help me. Yeah, that's the train station behind me. Mà người kia qua một xíu Trend là tên này tông dần chuẩn mà làm mẹ đi đại trend mà người kia qua một xíu so empty Tên nghề chính là làm mẹ hả? Gì à? Không chỉ là training tên nghề chính là đường tam chứ phải chứ thật Thế nên trend chỉ lúc xíu Facebook forward mà thay nữa Nếu mà thay lúc xíu có mùi đấy rồiဟုတ်ကဲ့တော့မှာဆိုတော့ဟိုမှာထိုင်နေဖြစ်ပါတယ်။ဘာမှမ IKEA store ပေါင်း313နိုင်လောက်ရှိပါတယ်။စင်မူမှာရှိမယ်ထင်တယ်ဒါပေမဲ့ UK မှာကတော့ဆိုင်နေအများကြီးရှိရယ်။ဟဲ့လုံးမြို့နာမှာလည်းတစ်ဆိုင်ရှိရယ်။အခုက into metro center ဖြစ်ပါတယ်။ဒီ into metro center ကအရင်တုန်းက Europe မှာအကြီးဆုံး shopping center တဲ့။အခုတော့မဟုတ်တော့ဘူးပေါ့နော်။အရင်တော့ပေါ့အခုအဲ့ဒီသွားမယ်ဒီအဲ့ဒီမှာတစ်စင်ဟန်တော့လမ်းပြန်ရှောက်အောင်ပါမိနစ်20လောက်လမ်းပြန်ရှောက်အောင်ပါအဲ့မှာ IKEA ရောက်မှာ IKEA သူ့ရဲ့ store ဆိုင်အကြီးနဲ့တက်ဖွင့်တာဆိုတော့ရမ်းမိုက်တယ်ကိုရအောင်ကြည့်ကြည့်ဟဲ့ပြောရအရမ်းမိုက်တယ်တကယ်ရမ်းမိုက်တယ် IKEA ကြီးကဘယ်လောက်ကြီးလဲဆိုတော့ဒီမှာဒီကနေစပြီးတော့ဒီမှာဟိုးအဲ့ဒီအောင်အဲ့ဒီကောင်တော့ IKEA တွေကြီးပဲဒီ Newcastle မှာရှိတဲ့ IKEA ကတော့အကြီးဆုံးမဟုတ်ဘူးဒါပေမဲ့ဒီ UK မှာရှိတဲ့ IKEA ထဲမှာအကြီးဆုံးဆိုရင်တော့ London မှာရှိတဲ့ IKEA ကအကြီးဆုံးပဲဘာဝယ်မလဲဆိုတာရေးဖို့အတွက်နှုတ်လေးရှိရပြီးတော့ဒီမှာထည့်နေပေးရရင်အခုလူချင်းတဲ့ဟာတွေကိုဒီမှာချရေးပြီးတော့ကိုဝယ်ပြီးတဲ့ဟာတွေကို tick လုပ်ရရုံပဲအဲတော့ဝယ်ချင်တာတက်တက်မရှိဘူးဆိုတော့ခါခဲတယ်ပေါ့နော်လက်ညောင်းနေကြိုင်တာရှုပ်တယ်ပြီးတော့ဒါကသူ့ရဲ့store map ပေါ့ဘာမှဘာဆိုင်နေရှိတာပြရတယ်ပြီးတော့ဒါမသိဘူးဘာလည်းမသိဘူးရက်တိုင်းဝင်လာမလို့အဲ့ဆိုဘာမဟုတ်ကွာအကျယ်ကြီးလည်းမဟုတ်ဘူးသူကကျင်းလေးကိုပဲသူ့ရဲ့ပုံစံလေးနဲ့သူ့ရဲ့ပစ္စည်းလေးနဲ့အကုန် decoration လုပ်ထားတာလေအရင်နေချင်းကြကောင်းတယ်ဘာသာကြည့်လိုက်ဘာသာကြည့်လိုက်တော့သူဒီ value ရေးချိတ်ပြအကုန် details တွေဆိုအကုန်လုပ်ပြနေနေတယ်လူအမျိုးလေးမှာမကြည့်လိုက်တော့သူအကုန်ပစ္စည်းတင်တဲ့နေရာလေးဖြစ်တဲ့ခါလေးဒီခါလေးကကျင်းလေးကိုမှသူပစ္စည်းနဲ့သူနေရာတခြားလေးဒီ decorate ထားတာပေါ့နော် every single detail ကအကုန်ရှိရမဖက်နဲ့ထည့်ရအိုးမရရကြည့်အောင်ဘယ်လိုလဲ walking close လာလုပ်လို့ရတယ်ဒါကတော့အိတ်ခမ်းပေါ့ဒီမှာ kitchen တက်ကြည့်ကြည့်သူတို့ကအကုန်လုံးကလေညမှာပဲ
chili. Yeah, cute though. Okay, I know tu biar ada nak pun nanti ada mana. Ia ni sih yang kau mau. Dishwasher. Yang mana deh? Si bau ke aja. Ni boleh macam.ဈေးလည်းမကြည့်ဘူးသူကဥမာဒီတခန်းစာဆိုလို့ရှိရင်ပေါင်1000ပေါင်900အဲ့လိုမျိုးတူသူဒီကချမ်းဆိုလို့ရှိရင်တော့ပေါင်3000ဆိုရင်တိတ်ညွားငွေ360တော့နဲ့ဒီတခန်းဆုံးကိုသူပြင်ဆင်လာပေးရမှာဈေးကြီးရတယ်အဲ့လိုမျိုးပေါ့ဒီဈေးတွေနဲ့ကွာအကုန်လုံးဒီတခန်းဆုံးကို PC ပြင်ဆင်လို့ရတဲ့ပုံစံမျိုးသူရေးပေးရစားလို့မယ်laptop အသေးရဆာမလို့ဆိုတော့အဲ့တော့မယ်good night အဲ့တော့ကောင်းတယ် dream room ကိုအိမ်နဲ့ကိုအဲ့လိုတက်နေမှာလို့ရှင်လူလေးပြင်ဆင်မဲ့အခန်းလေးကိုဒါတော့မိဘူးလောင်ပစ္စည်းရှိရနေတာဖြစ်ပါတယ်ဆန်နဲ့ဒီပစ္စည်းနေရာမှာဆိုင်နေဆိုတော့ဘာမှတော့မဆိုင်ပါဘူးဒါပေမဲ့ဒီမှာရှောက်ကြည့်နေလို့လာပါချော် Miss Universe ဒိတ်ဘာဒိတ်လဲ Where's my ဒါ wine လေး glass? မိုက်ဒါလေးမိုက် ဒီ cover နေအောင်လေ wine glass 都ယူပေးပါလား哎呦呦ပါသွားလား ပါပါပါ သူ့ကင်းကြမှာအဲကြောင်နေတယ် 我除了အဲ့လေခဏရအောင် နာကောင်းလည်းမကောင်းဘူးပါနေရ အကြိုင်းမခံတော့နေနဲ့ ကြက်မှာဘာမှမထူးဟိုတော့ဖက်လိုမျိုးကြီးဖြစ်နေပရမတ်ကပဲဝယ်ရမှာထားလိုက်တော့ ဒီရတယ် ညီတော့ဖက်သိမကောင်း Can you have I get this okay တို့ဒီမှာပစ္စည်းရောင်းတဲ့ပုံစံကကြာဘယ်လိုလဲ realistic point of view ကနေပြရတာပေါ့အကုန်လုံးကိုဒီလိုဒါလေးတွေကဒီလိုသုံးရင်ဒီလိုလှရဆိုပြီးတော့ပြပြီးတော့ရောင်းတော့လူတွေကလည်းစိတ်ဝင်စားတယ် interesting လည်းဖြစ်တယ်ပြည့်စည်ရအရင်မကြည့်ဘူးဆန်းဟာလေးအရင်လည်း cute ဖြစ်တော့လူတွေအရင်ဝယ်ချတယ်အရင်သဘောကျတယ်ဟဲ့Funny စားစရာနေရာရောက်ပြီ။ဘာရင်းစားနေမိုးနေနေဘာမှမစားသေးဘူး။ You are shave ပဲ။ကူရီ။怎么来着？သူစားပြစားမကြည့်ဘူး။တယောက်တည်းစားမှာလားဟုတ်လား။ဟုတ်တယ်။တယောက်တည်းအဲ့အောင်စားမယ်။တို့စားရပြီ။စားရမယ်။ 杀着没？ စားကြမယ်စားချင်တယ် pork bowl and mushroom and gravy ရှေ့ကအချင်းတော့ထဲအချင်းပကယ်လေးတွေမရမှာမစွန်းနဲ့ထဲလား 哦，比亚里吧，谁了？ ဘီယာဝယ်လာလား တပြည့်မဟုတ်ဘူး appetizer 热的吗？热的吗？alcoholic IKEA apple juice ပါ sparkling apple juice ပါအဲ့တော့မရှိဘူး啊？
ဘာလို့မရှိဘူး ဒီထိုင်စေပါရှင်ဘာရပါ တာအောက်မှာပတ်စံရှင်တွေရောက်ပြီးအပ်လို့ရှိရင်ဒီမှာ hot dog ရှိရဲဟဲ့ hot dog လေးဝယ်မယ်ပြီးအိမ်ပြန်မယ်လက်ရမ်းပင်ပန်းနေပြီအဲ့တော့အားလုံးကြည့်စုပေးကြရကျေးဇူးအများကြီးတင်ပါတယ်နောက်ထပ်ဗီဒီယိုမှာလည်းဆက်တွေ့မယ်နော်တက်ကာ IKEA ကဘာမှဆိုင်ခွဲပေါင်း313တိုင်ရှိပါတယ်IKEA ဆိုင်ကဘာနဲ့တူလဲဆိုတော့အကုန်ရှိရကွာဘယ်လိုပြောမလဲဘာနဲ့တူမှမသိဘူး ဘယ်ပြောခင်စဉ်းစားပြီး ဘာနဲ့တူလဲ